အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့နေကြပန်းမယ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကကလစ်တီလို့အမည်ရှိတဲ့ချစ်စပွဲရေနဲ့သမီးလေးတူရှိတယ်။သူမရဲ့သဘင်တွေကရွှေကြည်မြင်ကလေးတွေလိုပဲတင့်တယ်ပြီးတော့ဝင်းဝါနေကြတာ။ကလစ်တီကသူမရဲ့သဘင်တို့အတွက်မန်တတ်နေတာပေါ့။အာယုံတက်လာရင်ကလစ်တီဟာရေကန်ထဲကနေထွက်လာပြီးအာယုံခံအရောက်မှာသူမရဲ့သဘင်တွေကိုဖီးလေရှိရဲ့ကလစ်တီကနေ့တိုင်းနေ့တိုင်းအရှိတ်ကောင်းငင်ဝါကနေရထားကြီးတဝင်းဝင်းနဲ့ထွက်ပေါ်လာတာကိုစောင့်မျှော်ကြည့်ရှုလေရှိရဲ့တနေ့သောအခါမှာတော့နေနဲ့သားအပိုလိုဟာမြင်းဆက်ကြိုးတွေကိုကင်ပြီးနေရထားကိုမောင်းနေလာတာကလစ်တီမြင်သွားတယ်အပိုလိုဟာနေကြီးတရဖူကိုစောင်းပြီးအံ့ဩပွဲရာအလွန်တင့်တယ်နေတာပေါ့နေနဲ့သားဟာတနေ့လုံးကောင်းငင်ခရီးမှာနေရထားကြီးကိုမောင်းနေသွားတာကိုကလစ်တီစောင့်ကြည့်လေရှိရဲ့နေရထားကြီးဟာအနောက်ဘက်သမုတ်တရားတွေကိုဆင်းသက်ပြီးသွားတဲ့အခါမှာတော့ကလစ်တီရဲ့ရင်ထဲမှာပူဆွေးလွမ်းဆွေးခြင်းနေဖြစ်လို့နေတာပေါ့အဲ့ဒီအခါမိုးချုပ်ပြီးအမှောင်ရောက်လာတော့တယ်ရေနဲ့သမီးလေးဟာရေကန်အတွင်းကိုဆင်းပြီးနောက်တနေ့အာယုံချင်းကိုတန်းတာဆောင်မြော်နေပြန်တယ်။မနဲ့မိုးတောက်အလင်းကိုရောက်တဲ့အခါကလစ်တီဟာရေကနေတက်ပြီးကြောက်ဖြာတစ်ချက်ထံပါသပင်ရှင်းရင်ရေနဲ့လူလင်ကိုစောင့်မြော်နေပြန်တာပေါ့။အရှိကောင်းငင်ဝါကနေရောင်ကြီးဟာတရွေ့ရွေ့တလာပြီးမကြခင်အချိန်တွေမှာပဲအပိုလိုနဲ့သားမောင်းနေလာတဲ့နေရထားဟာထွက်လာခဲ့တယ်။ကလစ်တီလည်းနေနဲ့လူလင်ကိုတနေ့လုံးမျှော်ကြည့်နေတယ်။မိမိကိုတစ်ချက်လောက်စောင်းငယ်လှည့်ကြည့်ပါလေလို့ကောင်းလီမဲလို့တန်းတာနေမိရှာတာပေါ့မနက်စည်းစာအထိအရှိမျက်နာကအနောက်မျက်နာအရာကလစ်တီဟာနေနဲ့လူလင်နဲ့နေရထားကြီးကိုစောင့်မျှော်ကြည့်ရှုနေတယ်ညာရောက်တဲ့အခါကလစ်တီဟာရေကန်တွင်းကိုပြန်မစင်းတော့ဘူးနောက်တနေ့အာယုံတက်ချိန်မှာနေနဲ့လူလင်ထွက်လာတာကိုပဲစောင့်မျှော်ရင်းရေကန်ပေါင်ပေါ်မှာရက်နေခဲ့တယ်ကလစ်တီကငါရဲ့သဘင်တွေကိုဖီးပြီးရွှေရောင်တောက်ပါနေလိမ့်မယ်။ရွှေရောင်တောက်တာကိုမြင်ရင်နေနဲ့သားငါ့ကိုကြည့်ပြီးတော့ပြုံးလိမ့်မယ်လို့ဆိုပြီးသဘင်ကိုဖီးနေခဲ့တာပေါ့။ဒါပေမဲ့နေနဲ့သားကတော့သူ့ကိုစောင်းငယ်လိုတောင်မှမကြည့်ဘူး။ဒီလိုနဲ့တဏီကုံတရက်ဆုံးသွားပေမဲ့ရေနဲ့သမီးကလေးဟာမိမိနေရာကမရွှေ့ပဲနေခဲ့တယ်။တဏီထွက်တဏီဝင်နေနဲ့သားကိုမျှော်ငေးကြည့်ရှုနေတာပေါ့။ကိုရဲ့လောက်ကြတဲ့အခါမှာတော့ကလစ်တီဟာနေရာကမရွေ့အစားလည်းမစားမိမိရဲ့မျက်ရည်တို့ကယိုစီးကြလာတဲ့မျက်ရည်ကတပါအချားစားတော့ဖရားတို့ကိုမတော့အဲ့ဒီအခါမှာတော့ရေကန်တွင်းမှာရေကူးလိုစိပေါက်လာလို့ခြေကိုကြွကြည့်တယ်သူ့ရဲ့ခြေတွေကမကြွတော့ဘူးမဟာပထဝီမြေကြီးမှာအမြင့်တွေပြီးအပြင်ဖြစ်သွားခဲ့တယ်ကလစ်တီရဲ့လက်မောင်းတို့ကလည်းတစ်ကိုင်းတစ်ခက်တိရွတ်တွေဖြစ်ကိုပြောင်းလဲသွားကြတယ်ရွှေဆံမြင်းတို့နဲ့အလွန်လှပတင်နေတဲ့သူမရဲ့မျက်နှာဝိုင်းဝိုင်းကလေးကလည်းပန်းဝင်ကလေးဖြစ်သွားတယ်။ဒီအဖြစ်အပျက်ကိုမြင်ကြတဲ့ကလစ်တီရဲ့မိတ်ဆွေတငယ်ချင်းတွေလည်းကလစ်တီဟာနေကြပန်းကလေးဖြစ်သွားပါပေါ့လားလို့ဆိုကြတာပေါ့။တကယ်ပါပဲရေနဲ့မယ်ကလေးဟာနေကြနဲ့မယ်ကလေးဖြစ်သွားတယ်။ဒီနေ့တိုင်အောင်လို့ကလစ်တီဟာအရှိကောင်းငင်ဝနေရထားကြီးထွက်လာတာကိုငှက်မျောဆောင်ဆိုင်ပြီးတနေ့လုံးနေနဲ့သားနောက်ကိုလိုက်ကြည့်ပြီးတော့အနောက်သမုတ်တရားတဲကိုနေရထားကြီးဆင်းသွားတဲ့အခါမှိုင်ပြီးတော့ကြံ့ရင်ခေတာကိုတွေ့နိုင်ကြပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့ကြောင်တကောင်ရွှေငါးနှစ်ကောင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတုန်းကအိမ်တအိမ်မှာအဲလစ်နဲ့ဂျင်းလို့ခေါ်တဲ့မောင်နှမနှစ်ဦးရှိကြတယ်အဲလစ်ကအမဖြစ်ပြီးဂျင်းကတော့မောင်လေးပေါ့သူတို့ရဲ့နေအိမ်မှာကြောင်လေးတစ်ကောင်လည်းရှိတယ်။ကြောင်ကလေးရဲ့အရာအစင်းကအနက်ရောင်ဖြစ်ပြီးနာမည်ကတော့အင်ကီးလို့ခေါ်တယ်။အရွယ်အစားကလည်းအလွန်ကြီးမားတယ်။ဒါအပြင်အဲလစ်တို့မောင်နှမကရွှေငါးလေးကိုလည်းမွေးမြူထားတယ်။ရွှေငါးလေးနှစ်ကောင်ကိုဖန်သားခွက်အတွင်မှာထည့်သွင်းပြီးတော့မွေးမြူထားတာပေါ့။ရွှေငါးလေးတွေကရွှေငါးဆိုတဲ့နာမည်နဲ့အညီအရာအသွေးကလည်းရွှေရောင်တောက်ပပြီးတော့ဝင်းဝါနေခဲ့တယ်။တနေ့တော့ဟေးအကင်းအင်ကက်စသဖြင့်အတန်တွေအိတ်ခမ်းထဲမှာစူညံစွာနဲ့ထွက်ပေါ်လွင်ပြန်လာတယ်။ဂျင်ကကြောင်ကိုအော်ဟစ်နေတာပေါ့။ကြောင်ကရှိကပြေးဂျင်ကနောက်ကလိုက်ဖြစ်နေကြတယ်။ဂျင်ကအင်ကီမင်းဟာတကယ်ညှစ်ဆုပ်တဲ့ကြောင်တကောင်ပဲ
မင်းအခုအိမ်ခန်းထဲကထွက်သွားစမ်းအခုထွက်သွားစမ်းနေအိမ်ခန်းအတွင်းမှာဂျင်ရဲ့အတန်ကစူညံစွာနဲ့ထွက်ပေါ်နေတယ်။ကြောင်ကလေးအင်ကီကလည်းပြေးပြေးလွလွပြုလုပ်နေတာပေါ့။ဂျင်ကလည်းကြောင်ကလေးအင်ကီကိုမောင်းထုတ်နေတယ်။ဂျင်နဲ့အင်ကီတို့လိုက်နေပြေးနေကြတဲ့အဖြစ်ကိုအမဖြစ်တဲ့အဲလက်လည်းအိမ်တနေရာမှာတန်ရှင်းရေးပြုလုပ်နေရကတွေ့မြင်သွားတော့ဟဲ့မောင်လေးလို့အော်ဟစ်ဟန်တားလိုက်တာပေါ့။ပြီးတော့ဘာဖြစ်လို့ကြောင်တော့ကိုဒါတော့မရက်မနာလိုက်နေရတာလဲဂျင်။ဇပွဲပေါ်ကနှင်းစီပန်းအိုးကိုတော့တိုက်မိတော့မယ်လို့သတိပေးတယ်။ဒီတော့ဂျင်ကလည်းမလိုက်လို့မဖြစ်ဘူးမမအဲလစ်လို့ပြန်ပြောတာပေါ့။အဲလစ်ကလည်းအထိတ်တလန့်ဖြစ်သွားပြီးဟဲ့ဘာဖြစ်လို့လဲဂျင်လို့မေးမေးပြောပြောနဲ့ပြုလိုက်တယ်။ဒုအခါဂျင်ကတတော်ဆိုးတဲ့ကြောင်းကျွန်တော်တွေ့လိုက်ပြီလို့သာပေါ့မမအဲလစ်ရဲ့လို့ပြန်ပြောတယ်။အဲလစ်ကလည်းဩဘာဖြစ်လို့လဲလို့မမကမေးနေတဲ့ဥစ္စာလို့ထပ်မေးလိုက်တယ်။ထို့အခါဂျင်ကဘာဖြစ်ရမှာလဲ။အင်ကီကရွှေငါးနှစ်ကောင်ထည့်ထားတဲ့ဖန်သားခွက်အနီးမှာလေ။ဖန်သားခွက်တွေကရွှေငါးတွေကိုစားဖို့ပြင်ဆင်နေတယ်။ကျွန်တော်အတွေ့အူပြီလို့ပေါ့မမရဲ့။မဟုတ်ရင်ရွှေငါးနှစ်ကောင်တော့အင်ကီပါဇက်တဲရောက်သွားပြီးတော့ကြွကြွဝါပြီးနေလောက်ပြီးဗျာလို့ပြောလိုက်တာပေါ့။ဒီတော့မှအဲလစ်လဲသူမရဲ့ရင်ဘက်ကိုလက်နဲ့ဖိကပ်ပြီးထိတ်ထိတ်ပြပြနဲ့ဟဲအဲ့လောက်တောင်လားလို့ပြောလိုက်တယ်။ဂျင်ကဓာတ်တောင်ပို့ပါသေးတယ်။အဲ့ဒီလိုပြောလိုက်ရင်တော့ရပါသေးတယ်မမအဲလေးရဲ့။စိုးလိုက်တဲ့အင်ကီပဲ။ကြောင်အစုပ်ပလုံးလို့ပြောလိုက်တာပေါ့။အဲ့ဒီနောက်အဲလေးကငါတို့အင်ကီကိုအိမ်ခန်းနဲ့အဝင်မခံဘူးတော့မှလိုအပ်နေပြီမောင်လေး။သူဟာမောင်လေးနဲ့မမတို့အလားကြီးမွေးထားတဲ့ရွှေငါးနှစ်ကောင်ကိုလေ့ရင်လစ်တလို့ချောင်းမြောင်းစားပစ်လိုက်မှအသေးချာပဲကွယ်လို့ညီတော်ပြောဆိုလိုက်တယ်။ဂျင်လည်းတက်ပြင်းချလိုက်မိတာပေါ့။ဂျင်ဟာလည်းအင်ကီရဲ့အမှုချင်းကိုရိတ်စားလိုက်မိရဲ့။ဖန်သားခွက်ထဲမှာရေကူးလှုပ်ရှားနေတဲ့ရွှေငါးနှစ်ကောင်ကိုအင်ကီမျက်စိစပွန်မွေးဆူနေလောက်ပြီ။သူနဲ့မမအဲလီတို့နှစ်ဦးသာအင်ကီကိုမပြတ်မလတ်ဆောင်ဆိုင်ကြည့်ရှုရမယ့်အနေထားကိုရောက်ရှိသွားပြီပေါ့။ဂျင်ကကောက်ကာကင်ကနဲ့ကျွန်တော်စိတ်ကူးတစ်ခုရတယ်မမအဲလီလို့ထပြောတယ်။ဒီတော့အဲလစ်ကလည်းအမေငါမောင်ကစိတ်ကူးလို့ဘာလို့တောင်ပြောတတ်လာပြီပဲ။စိုးစမ်းမအောင်စိတ်ကူးရှင်ကြီးလို့ပြောလိုက်တာပေါ့။ဂျင်ကလည်းပြုံးလိုက်ပြီးတော့ကျွန်တော်အင်ကီကိုသင်ငန်းစာတစ်ခုပေးမလို့လို့ဆက်ပြောတယ်။ကျွန်တော်လက်တွေ့လုပ်ကြည့်လိုက်အောင်မယ်မမအဲလစ်တဲ့အဲလစ်လည်းနှုတ်ဆက်နေလိုက်တာပေါ့ဂျင်ကိုကြည့်လိုက်တော့ဂျင်ကရွှေငါးနှစ်ကောင်ရှိနေတဲ့ဖန်သားခွက်ကိုယူလိုက်တယ်အဲဒီနောက်နယံကက်လက်စည်းကန်ကိုတွားတယ်ရွှေငါးနှစ်ကောင်ကိုဖန်သားခွက်အတွင်းကနေယူလိုက်ပြီးနယံကက်လက်စည်းကန်အတွင်းကိုထည့်သွင်းလိုက်တာပေါ့အဲဒီနောက်ဂျင်ကရွှေငါးလေးနှစ်ကောင်ကိုရွှေငါးကလေးတွေရေးမင်းတို့တော့ကမဖြစ်ကြပါနဲ့အခုလောလောဆယ်ဖန်သားခွက်ထဲမှာမနေကြနဲ့အောင်နော်မင်းတို့မှာအနေရရှိနေလို့နယံကက်လက်စည်းကန်နဲ့ပြောင်းရွှေ့ပြီးနေကြလို့ပြောလိုက်တယ်။ရွှေငါးနှစ်ကောင်ကလည်းဂျင်းပြောဆိုနေတာကိုနားထောင်နေကြတော့အနေရရှိရဲ့လို့ကြားသိလိုက်ရတော့ရင်တုံပန်းတုံဖြစ်သွားကြမှာအမှန်ပဲပေါ့။ဂျင်ကမကြခင်မင်းတို့နှစ်ကောင်မင်းတို့နေနေကြဖန်သားခွက်တွေကိုပြန်လဲရောက်ရှိကြမှာပါလောလောဆယ်တော့နယံကက်လက်စည်းကန်မှာပဲနေကြအောင်တော့လို့ပြောတယ်။တချိန်လုံးဂျင်ရဲ့အပြုမူကိုနှမ့်စိတ်စွာနဲ့စောင့်ကြည့်ရှုနေတဲ့အဲလစ်လည်းမမေးမမြတ်လို့မဖြစ်တော့တဲ့အခြေအနေဖြစ်တာကြောင့်ကောက်ကောင်ငင်ကနဲ့နေပါအောင်မောင်လေးမောင်လေးကဘာရီဆက်လုပ်အောင်မလို့လဲလို့မေးမြန်းလိုက်တယ်။ထို့အခါဂျင်ကလည်းပြောမယ်မမအဲလစ်ပြောမယ်ခဏလေးဆိုပြီးတတိယရှိစွာနဲ့ကစားစရာကော်ပြားငါးယုံနှစ်ယုံလောက်သွားယူပြီးပါလားမမအဲလစ်ကစားစရာအယုံမျိုးစုံထည့်ထားတဲ့အယုံတတကြီးထဲမှာကစားစရာကော်ပြားငါးယုံနှစ်ယုံကိုမမအဲလစ်တွေ့ပါလိမ့်မယ်အဲ့ဒီကော်ပြားငါးယုံနှစ်ယုံကိုသွားယူပြီးပါလားလို့ပြောလိုက်တယ်အဲလစ်ကလည်းမမတည်ရဲ့သွားယူပြီးမယ်လို့ဆိုပြီးပျော်ပျော်ဆူဆူနဲ့ထိုင်နေရာကထသွားပြီးတော့ခဏအကြာဂျင်းတန်ကိုပြန်လာခဲ့တယ်လက်ထဲမှာတော့ကစားစရာကော်ပြားငါးယုံနှစ်ယုံပါလာတာပေါ့ဂျင်ကပေးမမအဲလစ်လို့ဆိုပြီးပျော်ပျော်ဆူဆူနဲ့အဲလစ်ရဲ့လက်ထဲကကစားစရာကော်ပြားငါးယုံနှစ်ယုံကိုယူလိုက်တယ်ပြီးတော့ရေးထည့်ထားပြီးတဲ့ဖန်သားခွက်အတွင်းကိုကော်ပြားငါးယုံနှစ်ယုံကိုထည့်သွင်းလိုက်တာပေါ့
Kau biar ngayuk na yuga, jadi ma alai de aliyah de, luar mian le ya si ni kere. Eri nau, cinga, ingi go, tengan sah tak kupi lai dome, mama elis lupa bi, jadi thare panda kuat kudale, panda kuat cinga, kau biar ngayuk na yu, jine alai de zua, julia ni jari epiko, jine lai de. Eri nau, ingi tengan sah ya dome, mama elis, tata, cenoro, akan dani ama tua ni jame lusu bi.表表叔叔呢，太尼亚个查来的。今下个别有阿有内有，太对那里潘大哥几个又上来打包。艾丽斯家嘞，哪个来那嘞？今个潘大哥几个木拉内亚是外婆妈呗，偏他来比。杜阿妈艾丽斯内都内要打，内要谈个了谈起那鬼妈帮奥尼个嘞。看那阿家妈罗，叫个来应几下，阿看内个要是来打包。亲啊，妈妈爱你，应该提前那个要拿来买，今年路多多来表人。爱丽丝家嘞，哪里的是爷奶奶，高人表来比，应该个上在你家那包。没家话不，应该哈，我看准个偏里转来问来嘞。爱丽丝家，好，应该问那边忙里路，亲个特地背下来表人。亲啊嘞，高人表来打包，应该家咯，哈。阿看呢嘛，不都嘛么是话啦，卢素比。阿看对阿亲尼个，阿该看米的很呢，很早来巴比卢表叔来的。阿里那杜爷阿几个表表叔叔，阿看着你呀嘛是你的，十八伯哥，偏看呢要是大嘞。十八伯哥潘大哥过面咯，潘大哥阿对嘛，水凉你的，水俺那讲过来面那不？应该个，水俺那讲嘛啦，卢素比，真的我没大嘞。这个人给他潘大哥一顿啊，水牙那讲绿脸的那个，阿曼这个水牙是阿曼那讲啦，他妈妈好，水牙阿都一样啦，说啦，没为困难的吧不？第一个人给嘞，阿看那是不你妈，不都嘛是么你的？阿这你个，阿不嘛是你的吧？拉路苏比，他不阿咋子咋你嘞？啥呀？跟着喏，没事别说来说啦，阿姑阿阿这你没有过呗，走路很多吧耶？哈哈哈！卢素比，阿表姐表姐呢？表姨你阿婆？应该个，阿看阿对呢，是不阿你妈？不都这屋的养妈是么你的屁股？他们比哦，特地表姐呢，谁家来家表大嘞？阿里那，是不阿你个，爷爷点点呢，都个大嘞？是不阿婆个空着来比，潘大哥阿对个，苏三姐来阿婆？应该个，水牙那个，水牙那个。这一晚对马背，都肉不露皮，多么来说啦，都肉没底下不？哎哩，得了话说那个第六马背，第二年俺爷娘咋着？潘大哥的刚俺那高老呢，不一定比宋大伟暴露，阿爸阿奶呢多杀他嘞。哎哩，这马背，亲个，哈，妈妈哎哩，应该潘大哥的个水俺的刚哥，潘大哥的不再过一点土墩皮，盖起来比路，多多来表演。哈哈，爸爸没意思啵，都过都臭地他呀嘞！应该哈，水牙的讲过，该几样是大比，刚摆阿米摆，那摆皮大是啵，该配来大啵。应该个，刚摆过颜色没，苗茶来没露宿比，飘飘疏疏呢，刚摆过花苗来的。艾丽娜，应该个，哈，刚摆个不留下子嘞，我该啥来没露宿比，刚摆过该啥变那啵。阿西西一般般撇大笔咯，牛叉来的。他被卖，应该的呀。不如阿西一般的话嘞，我不是他，好那样输，第那样输，好那样下，第那样下呢，哪来大路，你多下嘞？这个咯，你多也麻不？应该个，虽然阿西蛮个，啥也话呀，牛叉也那么好呗。个别呢，崩破他的，可啥子也阿有，虽然人家他的，虽然阿做过嘛。水牙阿些阿蛮蛮比哦，娃来打手咯，不是他妈输了那样输，下了那样下骗你啦不？追出来等于骗哪个啦不？应该个，水牙也看蛮过，啥路没骗到不？不是他妈输的路路，下的路路呢？看蛮牙啥路没说呢？水牙也没玩过呗，偏来啥来着没？这苦么好人，这苦咯，阿些别多麻烦，留手边，随便了边呢，都过都偏定来的。艾丽娜，阿米班古就比了，瓦萨来打啵。英吉西嘎，
啊，苏比罗，那件龙装呢？阿丹脱西拉的，阿切尼提呗。恩吉个，阿米白个，阿尤里啦，穿穿脱脱对呢，瓦来达呢，苏塞多拉呗。那来达卢苏比，你牛你啥嘞？阿里那潘达克阿丁国吉来比，水阿的讲詹尼提拉呗，卢苏来边呢？高边呢，水阿阿顿崩破他嘞，可是阿些呀，水阿阿杜强的讲詹尼提嘞。大伯妹，应该讲咯，多比多比，地主的阿公哥他啥人？把他妈阿公路呗，俺也不知道嘛。穷穷叔叔呢，他也单只对皮老没。谁讲大伯？没啥了不？俺家俺外姑在的，啥人？大伯妹，阿姑地盘大块的嘛，对你家的，谁阿瑞叔那个？都容易一家大瑞叔啦，太难子呀，用子呀瑞几呗？多比多比，地谁阿瑞那个多比？那这卡么不得钱了不？水阿啥不面咯？叫喇叭比别路数比，卡卡滴滴撇大个嘞。应该个都该啥茶水嘞？刚买的茶，阿米买的茶片里嘞，水阿阿都样摆啥水果寄来的？艾丽娜，潘大哥阿对嘛？真是你的嘞，水阿阿都样的讲过嘞，寄来打我。大伯妹，都也寄来嘛？啥时候用啥会寄微微片里嘞？英吉哈，阿看对个呢，伸手推转呢，戳垮大嘞。英吉阿看那个戳大了呢，前呢艾丽就忙那忙那屋嘞，帮奥尼亚个戳拉家了不？前呢艾丽就忙那忙哈，阿说白个，英吉那个啥子呀？高边有水啊，都养那个，伸手推你的屁股，他不咋弄咯，阿姑妈呗，哈哈笨笨呢，只毛你太咋了嘞？前个哎呀吧呀！应该咯，刚刚的来啥看来呀呗？他妈，地将水俺那刚退转他嘞，潘大块是嘞是为哪个？谁家一家人来也都蛮好不？没个要被黑路飘来打不？二呢，亲啊，妈妈爱嘞，真咯，水俺阿婶那刚呢，阿来阿来留来欧美露宿呗，飘飘飕飕，潘大块呢，阿你爸妈边界上是你嘞，高边阿爸阿啥，水俺阿都呀。刚阿爸阿嫂阿咪爸阿嫂个，苏西等些来宾，阿看阿边边个出大嘞。艾丽斯讲咯，毛利金楼下楼盖尼拉个呗，认得啥呢？吉尼拉不？没家话不？今下表姨转呢，阿看转个变回来嘞。杜岩的天马嘞，潘大哥巴拉比，潘大哥的马是一边的巴呢，水阿阿些那讲个，是的马，绿绿表巴转呢，顾客月亮尼拉个面对来呀拉不？艾丽斯家嘞，外面玩大嘞，还呢，他妈妈妈忙里进，水阿那讲咯，应该也来着呢，阿得送小妹去你家，冷冷凉凉，两秒大鼻黑路，气就飙出来的。进来，妈妈艾丽斯表表来打包。哎那，那天个水阿阿些那讲退转那嘞，潘大哥哥是不也帮忙，你阿得咋他是来的？艾丽斯家嘞，前夜老帮开门过，他不咋咋呢。记你了不？艾丽娜，她总的哭哭，她的牙齿来得很呢。哦，毛利金路飘来的。前家嘞，旁边嘞，妈妈艾丽斯路没咯。艾丽斯家，妈妈最没热情。应该老的这边哪里有每天的路飘来不？前家嘞，妈妈个不老张飘来哪里路没空出来的。提着艾丽斯家，妈妈特别比娃比哟。妈妈阿天路特别拉不，头一卡钱啊，他们没明白了不？艾丽家都忙的忙的要，阿稍微阿路呗，阿看那嘛帮你加呀啊！应该拿的卡他拉拉过，几年加呀啊呢？第二钱啊嘞，潘大哥的嘛，虽然阿些那讲变态他拉那妈妈路得地别嘞，艾丽家嘞第八的钱也路表拉不？今个嘞，真到应该让我走路吧路特别嘞。提到艾丽斯家，他怎么？应该的讲，阿曼的该被水牙里个啥呀玩呀嘛，照样多得啦。好啦么好啦，阿弟又见路吧路飘来的。提到嘛，今嘞他不抱多啦不？妈妈艾丽斯表示啦，阿曼没路追来咪嘞。提到呢，今嘞艾丽斯都忙那么哈，阿看的你阿妈是你嘞。那要谈个了谈几个，阿家阿乖又比咯，帮俺来边呢。应该个，阿看阿转是外婆妈是你嘞，虽然阿那刚退转他嘞，潘国基你个，小哪里欧美路，蛮啥他咋啦不？阿妈妈呗，
င်ဂီဟာအခန်းအတွင်းကိုပုံမှန်နဲ့အညီပဲဝင်လာပြန်နေ။ဒီတော့အဲလစ်ကတွေ့လားလာပြီမဟုတ်လားလို့ဆိုပြီးဂျင်ကိုလေးတန်လေးနဲ့တူတူလေးပြောတယ်။ဂျင်ကလည်းခေါင်းငြိမ်ပြလိုက်တာပေါ့။မမအဲလစ်တက်ပြထားတဲ့အချိန်မှာအင်ဂီကအခန်းအတွင်းကိုဝင်လာတယ်။အဲလစ်နဲ့ဂျင်တို့ကလည်းတိတ်ဆိတ်စွာနဲ့အင်ဂီရဲ့အခြေအနေကိုစူးစိုက်ကြည့်နေကြတာပေါ့။အင်ဂီကရွှေငါးတွေထားတဲ့အခန်းထဲကိုဝင်နေကြထွက်နေကြပုံပန်းနဲ့အေးအေးဆေးဆေးဝင်လာခဲ့တယ်။အမှန်တော့အဲလစ်တို့ရဲ့နေရာအိမ်ကအင်ဂီနဲ့စိတ်မနေဘူးလေ။အဲဒီနောက်အင်ဂီဟာဇပွဲအနီးကိုရောက်လာပြီးသူ့ရဲ့အကြီးကဇပွဲပေါ်ကိုဖြတ်ခနဲ့ရောက်သွားတယ်။ဇပွဲပေါ်ကဖန်သားကကြီးကိုမြင်တော့အင်ဂီကအမလေးဖန်သားကကြီးထဲမှာရွှေငါးနှစ်ကောင်ရေထဲမှာကူးကန်နေလိုက်တာများလို့ဆိုပြီးစပွဲအနီကိုရောက်မှထိတ်လန့်တကြဖြစ်သွားပြီးစိတ်ပြက်လက်ပြက်ဖြစ်သွားတယ်။အဲဒီနောက်ချက်ချင်းပဲစပွဲအနီမှာရှိနေရကကမန်းကရက်နောက်ကိုဆုပ်လိုက်တာပေါ့။သူဟာရွှေငါးနှစ်ကောင်ကိုအမှန်တကယ်ကြောက်ရွံ့သွားတာ။အင်ဂီကအစောပိုင်းကရွှေငါးတကောင်ကိုခေါင်းပိုင်းအမိပိုင်းနှစ်ပိုင်းပိုင်းပြီးအပိုင်းအစတွေအရိအရွယ်တွေအယိုးတွေတကြွကြွဝါစားလိုက်တာပါဇက်မှာဒဏ်ရာဒဏ်ချက်တွေဖြစ်ပေါ်သွေးတွေထွက်လို့ထွက်နေမရှုမလားထိခိုက်ခံစားခဲ့ရပြီပြီတော်ပြီတော်ပြီကြောက်ပါပြီလို့ဆိုပြီးရွှေငါးကိုကြောက်ရွံ့သွားတယ်လက်တွေခံစားလိုက်ရလို့ပဲပေါ့အင်ဂီကရွှေငါးရွှေငါးနဲ့နမဲတင်းကြီးမြင်နေလိုက်တာတကယ်တကယ်ရွှေငါးကိုစားခွင့်ကြုံလို့စားလိုက်ရတာသူ့ရဲ့အရာသားကဂရင်းမတွေ့လိုက်တာကြောက်စရာကောင်းလိုက်တဲ့အရာသားလို့ဆိုပြီးတပြည့်တောက်တောက်ဖြစ်နေတယ်အဲဒီနောက်သူဟာဇပွဲပေါ်မှာရှိနေတဲ့ဖန်သားခွက်ကြီးကိုဆက်ဆုပ်ယွန်ရှာတဲ့အကြီးနဲ့စူးစူးဝါဝါဆိုက်ကြည့်လိုက်တယ်။ဖန်သားခွက်အတင်းကရွှေငါးနှစ်ကောင်ကလည်းသူ့ကိုပြန်လဲကြည့်ရှုနေတယ်လို့မှတ်လိုက်ရတာပေါ့။ဒါကြောင့်အင်ဂီကကြောက်တယ်ဗျာကြောက်တယ်ကြောက်တယ်လို့အခန်းထဲကနေအော်ဟိဟိနဲ့ထွက်သွားခဲ့။ထို့အခါမှာအခန်းအတွင်းတနရာကနှစ်ယောက်တလက်ထိုင်ဒီနောက်မှာအကာအကွယ်ယူပြီးတော့ပုံအောင်နေကြတဲ့ဂျင်နဲ့အဲလစ်တို့မောင်နှမနှစ်ယောက်လည်းအင်ဂီရဲ့ပုံမှန်ကိုတွေ့မြင်သဘောကျစွာနဲ့ဟာဟာဟာလို့ရည်သွန်းသွေးလိုက်ကြပါတော့တည်းကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်